ကျွန်တော်ကြားဖို့ဟာလေးတခုရှိတယ်ကျွန်တော်ပစ္စည်းတခုတအားလိုချင်လာပြီဆိုရင်အဲ့ဒါ အထဲမှာဘာတွေပါလဲဆိုတော့ဒီမှာဒါလေးကပင်ဆယ်ဘက်နဲ့တူရပြ။ဟုတ်တယ်ဒါကပင်ဆယ်ဘက်ရောင်လေးကတော်တော်လေးမိုက်တယ်။ဝေါ။တောင်းနေရပြီနော်ဒါမတ်စတာ့ယဲလိုနဲ့တူရ။ဆော့ဒီပင်ဆယ်ဘက်လေးခဏပေးထားမယ်။အမှအထဲမှာတထုပ်ချမ်းသေးရဲ့။ ဆိုဒါလေးကဘာလေးလဲဆိုရင်ဗာမကျွန်တော်ဘူးကဆိုဒီမှာဘာလေးပါလဲကြည့်ရအောင်ကြည့်ရအောင်ဆိုဒါကအရေးဇာခဲဖြတ်ပါတယ်ဒီမှာလဲခဲဖြတ်နောက်တော့ဆိုအားလေးဖောက်ကြည့်အောင်နော်ဆိုဒေါ့ဒါလေးကဖောက်ပြီး ဒီမှာခဲတဲ့နေရာတော့များကြီးပဲပါတဲ့ပစ္စည်းတွေကဒါရောနော်ဒါရကုန်ပါဆိုဘာလဲဆိုတော့ကျွန်တော်ခွဲရအောင်ဒါကခဲတဲ့နေအဲ့ဒါပြီးရင်ဒါချော်ကောပင်ဆယ်ပြီးတော့ကျန်တဲ့ဟိုဟာဒီဟာလေးပေါ့ကဲဆိုတော့ကျွန်တော်တခုချင်းစီပြင်ပြပေးမယ် ဆိုပထမဆုံးခက်ဖြတ်နေဆရာအောင်ဒါလေးကဒါဒယ်လီအရေဇာဒါဘယ်လိုခက်ဖြတ်မျိုးလဲဆိုရင်ဒါဆော့ဖ်အရေဇာတင်တယ်ဒီလိုမျိုးလေးပေါ့နော်ခက်ဖြတ်တုံးအရှိပြီးတော့နောက်ထပ်ခက်ဖြတ်တုံးရှိသေးရဲ့အဲ့ဒါလေးကဒါလေးဒါနီဒဘယ်အာရ်အရေဇာတဲ့ဒါနီဒဘယ်အရေဇာပေါ့ တချို့ကကြတော့needed eraser လို့လဲခေါ်ကြတယ်ဒီမှာကြတော့ဂျုံခဲပြတ်ပေါ့ဆိုဘာလို့ဂျုံခဲပြတ်လို့ပြောရလဲဆိုရင်ပြီးခဲ့ခဲပြတ်လို့တောင်ပြောလို့ရရပြန်တော့ပြောပြီးပုံစံသွင်းလို့ရရအောင်နော်ဆိုဒါ ဒါလက်မချောအောင်ပြီးတော့ဒါလေးကpencil extender လေးပါဒါခဲတဲ့တိုးသွားချိန်မှာအဲ့ခဲတဲ့အတိုးလေးဒါလေးနဲ့ဆက်ပြီးတော့မှတွဲသုံးဖို့တော့ပေါ့နော်ကျွန်တော်အရင်ကလည်းဗီဒီယိုတင်ပူးရယ်လေခဲတဲ့တိုးလေးတွေအတွက်ကက်တင်ရှင်ဆိုပြီးမှဆိုတော့နောက်တစ်ခုကဒါလေးက blending stumps လေးဒါခဲပွက်ဖို့အတွက်ခဲပွက်တန်လေးပေါ့နော်blending stumps ပြီးတော့ဒါမဲသွားရင်အဲ့ဒါခြုံလို့ရရယ်နော်ခြုံလို့ရပါတယ်ပြီးတော့နောက်တစ်ခု ဒါလေးရာချာကောပင်ဆယ်လေးပြီးတော့ဒီမှာတရုပ်ဆိုင်နဲ့ရေးထားဆိုကျွန်တော်မသိဘူးဘယ်ဟာဆိုမသိဘူးဒါပေမဲ့ဒါချာကောကဆော့ဖ်မီဒီယမ်ဟတ်ဆိုပြီးသုံးမျိုးပါတယ်အဲ့ဒါအမြဲတမ်းပဲစကက်ဆာတိုင်းမှာသွားပါရောနော်ဆော့ဖ်မီဒီယမ်ဟတ်သုံးမျိုးပြီးတော့နောက်ဆုံးကျွန်တော်ခဲတဲ့လေးအကြီးအောင်ခဲတဲ့လေးတွေကအများကြီးပဲဂရေးတွေကဘာတွေလဲအခဏနေမှာပြောကြတော့မယ်ဆိုတော့ဒီမှာ တချို့ဟာဆိုသူခေါ်ရအကြီးကြီးလေကဲဆိုတော့ဒါပါတဲ့ပစ္စည်းတွေပေါ့နော်ဆိုတော့ခုနပင်ဆယ်ဘက်လေးကျွန်တော်တစ်ချက်ပြန်ကြည့်ရအောင်ဆိုတော့ဒီမှာအရောင်လေးတော်တော်လေးမိုက်နေနော်ဒါကအနီးကဒီမှာဒယ်လီဒီဇိုင်းလေးနဲ့ ပြီးတော့ဒီအသားကတော့အကျန်းခံမဲ့အသားမျိုးတော့ဂျင်းလိုမျိုးမိုးကသားလိုပုံစံမျိုးပြအဲ့လိုအသားမျိုးတော်တော်လေးကျန်းခံမဲ့ပုံပဲပြီးတော့ဒါလေးက artistic တော့အရောင်လှုပ်ထားရတဲ့ color combination လေးကတော်တော်လေးမိုင်းနော်နဲ့ပြန်နေပြီးတော့အဝါတောက်တောက်နေလေဆိုတော့ဒါလေးက pencil bag လေးဆိုတော့ဒီ pencil bag လေးထဲမှာသူတဲ့ပါတဲ့ပစ္စည်းလေးကျွန်တော်ထည့်ကြည့်အောင်ဘယ်လိုပုံစံထုတ်မလဲ
Okay, pencil bag is perfect for that. So, this is pencil gray, cat and gray. This is 12B, 10B, 9B, 8B, 6B, 5B, 4B, 3B, 2B, 2B, 3B, HB. H is 2H. So, this is the same. Okay, so อะไรเลยโหจนเราเต็งเมซอยินดิโลမျိုးเลยเต็งโนยายตาโรลลงไล่ตาบ่เนาะเล็บพี่ออกมาเต็งยาดิโลเล็บพี่เข้าเต็งในเฉยมาตัวอะแทบปิสิเลยปาดาซอโหลติเตเลเล็บลงตัวไม่ยาอ่ะลิครัวชื่อเนาะโอเคซอเต็งไล่ยินดิโลปုံสันเลยบ่คุณน่ะปิสิยังหมายอีโหดิโลမျိုးตะตะเยเลยกว่าเตดตัวลงยายเปียซอดาเลก็ 3,000 กว่าเวนจินเนี่ยแค่ปิจิปิสิอส่งปาเอสเกสอะไรบ่เนาะ So, Dali Lujenga, you know, I'm my Facebook page, I need my Luya by Elo. Jesus, do my.